င်္ဂလာညချမ်းပါရှင်ဒီကနေ့မြန်မာသက်ခရစ်1384ခုပြာသူလဆန်း23ရက်ခရစ်သက်ခရစ်2023ခုနှစ်ဇန်နဝါရီလ3ရက်အင်္ဂါနေ့ညနေပိုင်းသတင်းတွေကိုကျမထွန်းွေဦးမေနဲ့ကျမနှင်းအိမ်သူတို့ကဖတ်ကြားတင်ပြသွားမှာဖြစ်ပါတယ်2022ခုနှစ်အတွင်းမြန်မာနိုင်ငံတော်ဝန်အကြမ်းဖက်ဆက်တက်မီးရှို့ဖျက်ဆီးမှုကြောင့်တည်သူနေအိမ်4000ကျော်ပြာကျခဲ့ကြောင်း NUG အစိုးရရဲ့မိသက်အိုးစီးဌာနကထုတ်ပြန်ပါဗါတယ်2022ဇန်နဝါရီတရက်ကနေဒီဇင်ဘာ31ရက်နေ့အထိနိုင်ငံတော်ဝန်မီးရှို့ခံရမှု1058မှုဖြစ်ပွားခဲ့ပြီးမီးရှို့ခံရတဲ့အိမ်41355အိမ်ရှိခဲ့ကြောင်းသိရပါဗါတယ်2022ခုနှစ်အတွင်းမီးရှို့ခံရမှုအများဆုံးမှာသခိုင်းတိုင်းဖြစ်ပြီးမီးလောင်ပျက်စီးခဲ့တဲ့နေအိမ်3400လုံးကျော်ရှိခဲ့ပါတယ်။အကြမ်းဖက်စစ်တပ်ရဲ့မီးရှို့မှုဒုတိယအများဆုံးမှာမကွေးတိုင်းဖြစ်ပြီးအိမ်8500လုံးကျော်ရှိခဲ့ပါတယ်။မန္တလေးတိုင်းမှာအိမ်480ကျော်၊ကချင်ပြည်နယ်မှာအိမ်250ကျော်၊ချင်းပြည်နယ်မှာအိမ်250ကျော်၊ကရင်ပြည်နယ်မှာအိမ်120ကျော်၊ကယားပြည်နယ်မှာအိမ်120ကျော်တနင်္သာရီတိုင်းမှာအိမ်85လုံးကျော်ပဲခူးတိုင်းမှာအိမ်65လုံးကျော်ရှမ်းပြည်နယ်မှာအိမ်60ကျော်နဲ့မွန်ပြည်နယ်မှာ25လုံးကျော်အကြမ်းဖက်စစ်တပ်ကမီးရှို့ဖျက်ဆီးခဲ့ကြောင်း NUG အစိုးရရဲ့မီးသတ်ဦးစီးဌာနကဆိုပါတယ်အခုထုတ်ပြန်တဲ့မီးရှို့ခံရမှုအိမ်အရေအတွက်ထက်မြေပြင်မှာမီးရှို့ခံရမှုပိုများနိုင်ကြောင်းလည်းဆိုပါတယ်ဒီသတင်းကိုငွေမောင်းတန်သတင်းတောက်ကိုထက်ကပေးပို့ထားတာဖြစ်ပါတယ်စကိုင်းတိုင်းဘုဒ္ဓလေမြို့နယ်အတွင်းစစ်ကြောင်းထိုးပြီးပြန်လာတဲ့အကြမ်းဖက်စစ်တပ်ကိုမိုင်းဆွဲပစ်ခတ်ခဲ့ရာစစ်သား10ဦးသေဆုံးခဲ့ကြောင်းသိရပါဗျ။ဘုဒ္ဓလေမြို့နယ်အုတ်ဖူရွာကိုစစ်ကြောင်းထိုးပြီးပြန်လာတဲ့စစ်သား80လောက်ကိုပြီးခဲ့တဲ့ရက်ပိုင်းကမြို့တစ်ချောင်းတလိုင်းလမ်းပေါ်မှာမိုင်းဆွဲပြီးနောက်လက်နက်ကြီးနဲ့ပစ်ခတ်ကြရာစစ်သား10ဦးလောက်လည်းဒဏ်ရာရခဲ့ကစေယုံပေါ်မှာနောက်ထပ်2ဦးသေဆုံးခဲ့ကြောင်း The Wolf Local PDF ကမနေ့ကထုတ်ပြန်ပါဗျ။ကွယ်呀別累啊好了啦呀呀 hello 將來沒了ကျွန်တော်တို့ခွေးတွေလာမဲ့လမ်းကြောင်းကိုကြိုတင်ရလို့တေချာဆောင်ပြီးမိုင်းဆွဲပစ်ခတ်နိုင်တာပါလက်နဲ့အင်အားမမျှပေမဲ့စိတ်တက်တဲ့တင်ရရှိမှုအားကောင်းလို့တိုက်နိုင်တာအဓိကကတော့ပြည်သူထောက်ခံမှုပါပဲလို့ဘုဒ္ဓလေမြို့နယ်အတွင်းရှိကျေးလက် PDF ရဲဘော်တအူးကပြောပါတယ်အဲ့ဒီတိုက်ခိုက်မှုကို The Wolf Local PDF, ရန်ဘလူးပျောက်ကြားတပ်ဖွဲ့, မဟူယာစင်ရိုင်းပျောက်ကြားတပ်ဖွဲ့, မဟာ LDF, Justice ပျောက်ကြားတပ်ဖွဲ့နဲ့ United LDF တို့ပူးပေါင်းဆင်နွှဲခဲ့တာပါ။ဒီသတင်းကိုတော့ငွေမောင်းတဲ့သတင်းထောက်နိုင်ကြီးကပေးပို့ထားတာဖြစ်ပါတယ်။စကိုင်းတိုင်းမော်ရွာမြို့အနီးပြူစောတိရွာတရွာဖြစ်တဲ့တောဘူးရွာကိုလက်နက်ကြီးအလုံး30ကျော်နဲ့ပစ်ခတ်ခဲ့ရာသေးဆုံးထိခိုက်များစွာရှိကြောင်းသိရပါဗါတယ်။အဲ့ဒီတိုက်ခိုက်မှုကိုဒေတာရင်း PDF လေးဘွဲတို့ဇန်နဝါရီ1ရက်နေ့ည9နာရီခွဲလောက်ကပူးပေါင်းဆက်ဆင်ခဲ့ခြင်းဖြစ်ပြီးလက်နက်ငယ်တွေနဲ့လည်းတိုက်ခိုက်ခဲ့ကြောင်းချင်းတွင်း Attack Force ကမင်းညာကထုတ်ပြန်ပါဗါတော်ဘူးဆိုတာမုံရွာမြို့ပြင်နားမှာပဲမုံရွာမန္တလေးလမ်းပေါ်ကညာဘက်ချမ်းမှာတလောကလည်းတော်ဘူးကပြူကောင်းဆောင်ဆိုတဲ့ကမုံရွာမြို့ကိုကားနေလာတာရွာထိပ်မှာ PDF ဖြစ်လို့တည်သွားသေးတယ်လို့မုံရွာမြို့ထန်းတော်ရက်ကွက်သားတဦးကပြောပါတယ်ပူပေါင်းဆစ်စင်ရေးကိုမုံရွာခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်ချင်းတွင်း Attack Force တယင်းလေးအထူးကွန်မန်ဒိုတပ်ဖွဲ့မုံရွာ The Boys မုံရွာခရိုင်တယင်းလေးတပ်ခွဲလေး Fight Teachers People Defense Force PDF မုံရွာ Fighter Group Sprinter နဲ့ဝေစိန်လက်နက်ပြီးကာကွယ်ရေးတပ်ဖွဲ့မုံရွာအဖွဲ့တို့ဆင်နွှဲခဲ့ခြင်းဖြစ်ပြီးမဟာမိတ်ရဲဘော်တွေအထူးဆိုင်မရှိခဲ့ဘူးလို့သိရပါတယ်ဒီဇင်ဘာ29ရက်နေ့ကတောဘူးရွာပြစောတိခေါင်းဆောင်အပါဝင်၄ဦးတို့အစီကားနဲ့ထွက်လာစဉ်တော်ဘူးရွာထိပ်မှာ PDF တွေကအနီးကပ်ဝင်ရောက်ပစ်ခတ်ခဲ့ရာကားပေါ်ပါ၄ဦးအနက်၃ဦးသေဆုံးပြီးကျန်တအူးမှာအပြစ်မဲ့မင်းကလေးဖြစ်လို့ပြန်လွတ်ပေးခဲ့ကြောင်း
မောင်ရခရိုင်အမှတ်၁၁တည်ရင်ပြည်ပဒက်ဖန့်စ်ဖို့စောက်မောင်ရကထုတ်ပြန်ထားပါတယ်ဒီသတင်းကိုငွေမောင်းတန်သတင်းတောက်ကိုထိုက်ကပေးပို့ထားတာဖြစ်ပါတယ်စကိုင်းတိုင်းအင်တော်မျိုးမှာညဘက်အပြင်မှာတွေ့သူမှန်သမျှကိုပြင်မိန်ပေးထားကြောင်းသိရပါတယ်အင်တော်မျိုးရဲ့ညရှင်နိုင်ကနေမနက်၄နာရီမှာရှယ်လော့ထုတ်ပြန်ထားပြီးကန့်သက်အချိန်အတွင်းအပြင်မှာတွေ့သူမှန်သမျှကိုပြင်မိန်ပေးထားတယ်လို့အင်တော
ကျွန်တော်တို့ရဲ့ကြားပါတယ်မာရှယ်လောမထုတ်လဲမထင်မထင်သလိုညဘက်ရောနေ့ဘက်ရောပြစ်နေတာဆိုတော့ဘာမှမထူးပါဘူးလို့အင်ဒိုမျိုးနယ်နှစ်ပါးရွာသားတအူကပြောပါတယ်အင်ဒိုမျိုးနယ်ကန်နီရွာဘက်ကနေတနက်တွေပြစ်ခတ်ပြီးတက်လာတဲ့စစ်သား 50လောက်ဟာနမဟုတ်ကြီးရွာထိတ်ကိုရရှိနေပြီးမနှက်ပြန်လွတ်လပ်ရင်းနေအတွက်လုံခြုံရေးယူဖို့အင်ဒိုမျိုးတွေတို့တွားရောက်နိုင်ကြောင်းအင်ဒိုရီဗိုလူရှင်းကဆိုပါတယ် အခုကတော့အင်ဒိုတမျိုးလုံးညနေနဲ့မောင်နှံနဲ့ဘယ်သူမှအပြစ်မထွက်ရဲကြတော့ဘူးပြီးခဲ့တဲ့17လပိုင်းကထင်းတယ်ရဲစခန်းရှိဖြတ်သွားတဲ့တယောက်တနက်နဲ့အပြစ်ခံရတာအဲ့ဒီတုန်းကလည်းညခုနှစ်နာရီလောက်ပဲရှိသေးတယ်ဘာမှမမေးမြန်းပဲပြည်သူကိုပြစ်တာလို့နှစ်ပါးရွာသားကဆိုပါတယ်နှစ်ထောင်နှစ်ဆယ့်နှစ်ခုနှစ်နိုဝင်ဘာလ30ရက်နေ့ညခုနှစ်နာရီလောက်ကအင်ဒိုရီဗိုလူရှင်းကထုတ်ပြန်ထ
င်စကိုင်းတိုင်းတပင်းမြို့နယ်တွေကစစ်တပ်မိဘတင်ရွာဆယ်ရွာကိုတအိမ်ထောင်ဆက်နှစ်ပြည်နဲ့ငွေ1000ကျပ်စီမျှဝေပေးခဲ့ကြောင်းတပင်းမြို့နယ်ညီနောင်များကထုတ်ပြန်ပါတယ်အဲ့ဒီရွာဆယ်ရွာမှာညောင်လှကျေးရွာကံကုန်းကျေးရွာကုန်းကြီးကျေးရွာတပေသာကျေးရွာရုံးသာကျေးရွာချောင်းပေါက်ကျေးရွာရင်ကျေးကျေးရွာပေါက်ရင်းရွာနမားကျေးရွာနဲ့မူယိုးကုန်းကျေးရွာတို့ဖြစ်ပြီးအများပြည်သူထောက်ပံ့ကူညီငွေတွေကိုပြည်သူလက်ဝယ်အရောက်ပေးပို့ခြင်းဖြစ်ကြောင်းဆိုပါတယ်ရွာဆယ်ရွာအတွင်းရှိမျှဝေခဲ့တဲ့အိမ်ထောင်စုအရေးအတွက်ကိုဆက်လက်ထုတ်ပြန်ပေးမယ်လို့တပင်းမြို့နယ်ညီနောင်များကဆိုပါတယ်ဒီဇင်ဘာတလရဲကိုအိမ်3000ကျော်လောက်မီးရှို့ခံထားရတော့အလင်းမီအောင်ကူညီနိုင်ဖို့တော်တော်ရုန်းကန်နေရပါတယ်ပြည်သူတွေအားလုံးတက်နိုင်သလောက်ကူညီကြပါလို့မြတ်တရခံလိုပါတယ်လို့တပင်းစစ်ဆောင်ကိုညီနေသူတဦးကပြောပါတယ်တပင်းမြို့နယ်မှာဒီဇင်ဘာလအတွင်းကျေးရွာ30ကနေအိမ်3209အိမ်မီးလောင်ပြကျခဲ့ကြောင်းတပင်းမြို့နယ်ညီနောင်များကထုတ်ပြန်ထားပါတယ်ဒီသတင်းကိုငွေမောင်းတန်သတင်းတောက်ကိုငိမ့်ကပေးပို့ထားတာဖြစ်ပါတယ်ရှင်